မနယံဝပြုတ်ချင်းယနေ့ကျွန်ုပ်ရဲ့တက်တာမလ20ကျွန်ုပ်ဒီကျွန်ုပ်စိတ်ဤအရှင်သခင်ဖြစ်ရမည်သူဖြစ်၍သင်တို့စိတ်နှလုံးကိုခပ်ပန်းစီ၍တမာတရရှိကြလော့ယေရှုခရစ်ပေါ်ထွန်းတော်မူသောအခါသင်တို့စီသူရောက်လက်တန့်သောစုကြည်စုကိုအဆုံးတိုင်အောင်မျောလင့်ကြလော့ရှင်ပေတရုဩဝါဒစာပထမဆောင်အခန်းကြီး1အငယ်13ကျွန်ုပ်တို့အရောက်စီတိုင်းဒီမိမိစိတ်နှလုံးကိုခပန်းစီလျက်ဆုတောင်းလျက်စောင့်နေရန်တာဝန်ရှိသည်ကျွန်ုပ်၏ကောင်းမွန်သောစာရိတ္တကိုတည်ဆောက်နိုင်ရန်ကျွန်ုပ်၏စိတ်ကိုခိုင်မာစွာထိမ့်ချုပ်ထားနိုင်ရမည်ကျွန်ုပ်၏အတွေ့အခေါ်ဖြူစင်ရမည်အာယုံပြုတ်သောအခါကျွန်ုပ်၏နှလုံးသားတန့်ရှင်းရမည်ကျွန်ုပ်၏နှုတ်မှထွက်သောစကားလုံးများသည်သူတစ်ပါးအတွေ့အကုန်ကြီးအမအစဖြစ်ပြီးကောင်းကင်မှလက်ခံနိုင်သောစကားလုံးများဖြစ်ရမည်ကျွန်ုပ်၏စိတ်ကိုတေချာစွာဂရုစိုက်ဆောင်ရှောက်ရမည်စိတ်ဓာတ်ကိုထိခိုက်စေသောအန်ဒရေဖြစ်စေသောမိသည့်အရာကိုမျှဝင်ခွင့်မပြုရထို့သူဖြစ်မိအစားကာကွယ်ထားရမည်အသက်တာ၌ကောင်းသောအသီးအပွင့်များတည်ပွင့်လာအောင်မှန်သောမျိုးစိတ်ကိုပြုစုပြုထောင်ရမည်မပြုစုမပြုထောင်သောလေရာသည်စိုးပြင်ပေါင်းပြများနှင့်ပြည့်နေပြီးမြေစီလွာကိုခန်းချောက်စေကာမြေရှင်အတွက်လည်းအကျိုးမပြုပေမိယာသည်လေးလားတစ်ကြိမ်တဲဆောင်လာတော်လူထုကြောင့်မြို့စီအမျိုးမျိုးနှင့်ပြည့်နေသည်ပြုစုပြုထောင်ထားခြင်းမရှိပါကအသက်တာ၌အသီးအပွင့်များသည်ခုတ်ဖြတ်ခြင်းခံနေရတကယ်သူအလိုအလျောက်ယုံကန်နေရမှာဖြစ်သည်စပားစီနှင့်ဂျုံစီများကိုကျဲဆိုင်ထားနေစေကမူပေါင်းပြင်ခြုံပင်များ၏ပုံလွှမ်းခြင်းကြောင့်မဖြစ်ထွန်းနိုင်တော့ပါဖျားရှင်၏နှုတ်ကပတ်တော်ကိုဖတ်ခြင်းဆူတောင်းချင်နိုင်မွေလျော်တော်လူငယ်မောင်မယ်များသည်အသက်ဆန်းရည်စည်းစင်းရမြင့်မှပြန်လဲလန်းဆန်းခြင်းကိုအမြဲရရှိလိမ့်မည်အခြားသောသူများ၌မတွေ့ရသောမြင့်မြတ်ထူးချွန်သည့်စာရိတ္တများကိုလည်းတွေ့ရလိမ့်မည်ဖျားသခင်နှင့်အဆက်အသွယ်ရှိခြင်းအပြင်ကောင်းသောအတွေ့အခေါ်များမြင့်မြတ်သောစိတ်ဓာတ်အမှားအမှန်ကိုရှင်းလင်းစွာခွဲခြားသိမြင်နိုင်ခြင်းနှင့်ကောင်းသောရည်ရွယ်ချက်ဖြင့်လုံဆောင်မှုများကိုတွေ့ရလိမ့်မည်ဖျားရှင်နှင့်အဆက်အသွယ်ရှိသောဝိညာဉ်များသည်ဖျားရှင်ကသူ၏သားသမီးများအဖြစ်အတိအမှတ်ပြုလိမ့်မည်။သူတို့၏တက်တာသည်မြင့်တထက်မြင့်မားလာပြီးဖျားသခင်အားအမြင်ရှင်းလင်းစွာတွေ့မြင်လာကဖျားရှင်သည်သူ့အားလောကအတွက်အလင်းတန်းအဖြစ်ထာဝရအသုံးပြုသွားမည်ဖြစ်သည်။